ပြည်သူများအားလုံးနဲ့မင်္ဂလာပါရှင်အာကသတင်းချန်နယ်အနေနဲ့ပြောပြနေကြဆွလိုက်ပါတယ်ဒီကနေ့မှာပြည်သူတရအတွက်တက်ဆက်ပေးချင်တာကတော့မြန်မာနိုင်ငံနဲ့သမရမြားစရဲကြောင်းရာလီကိုတက်ဆက်ပေးချင်ပါတယ်ရှင်ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်ကြောင်းရာလီကိုစလိုက်ရအောင်မြန်မာနိုင်ငံမှာသမရဆိုတဲ့ရှာသူကိုစတင်တက်မှတ်တာကထောက်900နှစ်ပါတီထောင်ခဲ့တဲ့ဂျီစီဘီမြန်မာအသင်းချုပ်ကြီးက
ဒီနေ့ဥစ္စလိုင်းဥစုတဲ့ဥစုစားတဲ့ဇီစီပီသမရကြီးရှိခဲ့ပါတယ်ဗုဒ္ဓဘာသာအစဉ်အလာအရကမ္ဘာဦးကလူတွေပထမဆုံးရွှေကတင်ပြခဲ့တဲ့မဟာသမရမင်းကိုရှီစုပြီးတော့ဖိတ်ခေါ်ပုံရှားပါတယ်ရခိုင်ပြည်မြောက်ဦးမင်းဆက်နောက်ဆုံးမဲအမိကလည်းမဟာသမရပဲဖြစ်ပါတယ်မြန်မာနိုင်ငံလွတ်လပ်ရေးရှာပြီး1949ခုနှစ်အခြေခံဥပဒေရှေးဆွဲခဲ့တဲ့တိုင်းပြည်ပြုတ်တော်လွတ်လပ်ရေးရှာပြီးနောက်ယာယီပါလီမန်အဖြစ်နဲ့ဆက်ထားကအက်ဒီတင်မြောက်တဲ့သမရကိုယာယီသမရအဖြစ်နဲ့ခေါ်ပါရတယ်။မြန်မာပြည်ရဲ့ယာယီသမရကညောင်ရွှေစောဝါ၁၈တန်ဖြစ်ပါတယ်။ဗြိတိသျှအင်ရှင်ဆန်အဲလစ်ဘမင်္ဂလာပွဲအမိထောင်၉၄၈ခုနှစ်တွင်မာလာဂရဲကသူ့ကိုယာယီသမရအဖြစ်နဲ့ရှာထားခဲ့ပါရတယ်။ အဲ့ဒီချိန်ကဖွဲ့စည်းပုံအရသမရကအဆောင်ရောင်ရှာလို့ဖြစ်ပြီးဝင်ကြီးချုပ်ကအာဏာရှိဆုံးဖြစ်ပါတယ်။ဒါကြောင့်ဖဆပလခင်မှာသမရဖြစ်ခဲ့မှုနဲ့မန်ဝဲမောင်ကသူ့အနေနဲ့သမရဖြစ်မှလုံခြုံတာတော့ကိုပဲရှိတယ်။တောင်ရှိပစိုးကိုမင်းနဲ့ပိုင်နေဝတ်တာခေါရိုက်တာနဲ့မျက်စိရလို့ရှင်းစရာပြောခဲ့မှုပါတယ်။ဒါပေမဲ့ဒီအဆောင်ရောင်သမရရှာလို့ခံဖို့ကိစ္စမှာ1949ကပထမဆုံးသမရခံဖို့
လို့တင်ပြဖို့ကြိုးစားခဲ့ပေမဲ့ကိုရောင်မိုင်းကလက်မခံခဲ့ပါဘူး။ဒီနောက် CCB တမရဟာဦးချလိုင်ကိုခံမုံပါမညာတာဘက်ကနေတင်သွင်းခဲ့ပေမဲ့ဖဆပါလာတာတင်သွင်းတဲ့တရားဝင်ကြီးချုပ်ဟောင်းစာပဦးကစာပွဲကိုဆုတ်ပြီးတော့တမရဖြစ်တဲ့အရွှေခံရပါတယ်။ရန်ကုန်ကြက်ကတူကုန်းထူးဆောင်ပါရဂူပွဲလဲရှာတဲ့ထောက်ကြပါဦးကဆရာဆန်ကိုကျုံးမိန်ပေးသူအဖြစ်နဲ့လေးစားခံရမှုနည်းပေမဲ့တမရဖြစ်ရွှေချေခဲ့တာဖြစ်ပါတယ်။လူမျိုးအလိုက်အလဲကျတဲ့စနစ်ကိုစစ်သုံးတော်မို့လို့ရှမ်းပြည်ပေါ်နဲ့ကရင်လူမျိုးတွေကတမရကိုကိုရှိကောက်ခဲ့ပါတယ်။1962ခုနှစ်အာဏာသိမ်းချိန်မှာတော့ကချင်တွေကစမတူဝါစစ်ဝါနောင်ကိုတမရခံဖို့အတွက်ရှာထားပြီးဖြစ်ပေမဲ့အာဏာသိမ်းလို့ပြတ်သွားပါတယ်။အဲနောက်သူကိုအာဏာသိမ်းအစိုးရကတရုတ်ပြည်တမ်းမခံခဲ့ပါတယ်။အာဏာသိမ်းပြီးစနစ်နှစ်ကြာမှဒုတိယဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုပြီးတမရတက်ကိုရွှေ့ချပါတယ်။အာဏာသိမ်းကောင်းဆောင်ဘူဂျုံကြီးဟောင်းဦးနေဝင်းတမရဖြစ်လာပြီး9နှစ်အကြာမှရာထူးကနေအငြိမ်းစားရွှေ့ပြီးလမ်းစစ်ပါတီဥက္ကဋ္ဌဖြစ်ကိုဆက်လက်တောင်းဝန်ယူပါတယ်။သူရဲ့လူယုံလုံးရှူဆားတဲ့ကာကွယ်ရေးဦးစီးချုပ်ဟောင်းဦးဆန်းယူကိုတမရနေရာမှာထားပြီးတော့ဆက်အုပ်ချုပ်ပေးမယ်လေ။ဦးနေဝင်းကနိုင်ငံမှာအာဏာရှိဆုံးဆက်ဖြစ်နေပါတယ်။1988အရှေ့ခေတ်ကာလမှာဦးဆန်းယူနဲ့ဦးနေဝင်းတို့နှုတ်ထွက်ပြီးနောက်ဦးဆန်းယူလည်းတမရဖြစ်လာပါတယ်။အဲ့နောက်ပိုင်းရှစ်တွေမှာကတော့သူလည်းနှုတ်ထွက်ပြီးတော့ထောက်ထားမမောင်တမရဖြစ်လာပါတယ်။သူတို့အားလုံးကဦးနေဝင်းနဲ့နေဆက်ပြီးလူယုံနဲ့ဖြစ်ကုန်သတ်မှတ်ခံထားတာဖြစ်လို့ဦးနေဝင်းဆက်လက်အုပ်ချုပ်နေစေလို့လူတွေကယုံကြည်နေကြပါတယ်။1988အာဏာသိမ်းပြီးမှတော့20ကျော်ဖွဲ့စည်းပုံဥပဒေမရှိဘဲနဲ့ဆက်ဆွေးရရေးအုပ်ချုပ်ခဲ့ပါတယ်။ဦးနှုတ်ရဲ့စစ်ပြအစိုးရမှတမရဟောင်းဦးဝင်းမောင်ကိုခန့်ခဲ့ပေမဲ့ဦးဝင်းမောင်ကလည်းမကြခင်မှာတွင်လုံးသွားပါတယ်။1998ခုနှစ်ပိုင်းမှာတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနိုင်ရပေမဲ့အစိုးရဖွဲ့ခွင့်တော့မရခဲ့ပါဘူး။ NLD အစိုးရမှတမရကျင်းပြဖို့ဆင်ဆက်ထားရဆိုတော့ဒီမစာပါမောက်ခဟောင်းကြပြဆရာမင်းသူဝင်လည်းတမရမဖြစ်ခဲ့ပါဘူး။2008ဖွဲ့စည်းပုံရှင်းပြီးမှတော့2010ရွှေကောက်ပွဲနဲ့2011မှာသမရတဦးသိန်းစိန်ကိုရွှေ့ချခဲ့ပါတယ်။စစ်အစိုးရကောင်းဆောင်ဟောင်းဘူဂျုံမူကြီးတန်းရွှေစစ်ကြိုက်ရွှေ့ချသွားတာလို့မြင်ရတဲ့စစ်ဘုတ်ချုပ်ကြီးဟောင်းဦးသိန်းစိန်လက်ထံမှာပြည်ပြည်လေးဆက်လုံလာပါတယ်။နှစ်ရှည်အချင်းကြနိုင်ငံရေးကောင်းဆောင်ဒေါ်ဆန်းစုကြည်လက်တော်အမတ်ဖြစ်လာတဲ့လို့နိုင်ငံရေးနဲ့မီဒီယာမှာလည်းပို့ပြီးတော့ဖွင့်လှစ်လာပါတယ်။ဖဆပါလာလက်ချက်ကလို့အဂမဟာသီရိတုတ္တမအဂမဟာသီရိစီသူဘွဲတွေကိုသမရကအနည်းနာပြောင်းပြန်ရှိလာပြီးတော့သမရရှာလူကတော့ဦးမေဝန်လက်ချက်ကလို့အာဏာရှိတဲ့ရှာလူဖြစ်လာပါတယ်။2015ရွှေကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နိုင်ပြီးဒေါ်ဆန်းစုကြည်သမရဖြစ်ခွင့်အခြေခံဥပဒေမရှာလို့သူရဲ့မိတ်ဆွေဦးထင်ကျော်သမရဖြစ်လာပါတယ်။50ကျော်အတွင်းမှာပထမဆုံးအရှက်သားတွေကသမရဖြစ်ပေမဲ့ဦးထင်ကျော်ကစစ်မိသားစုတွေနဲ့ဆွေမျိုးတော်ဆက်သူလည်းဖြစ်ပါတယ်။ဦးထင်ကျော်လက်ထက်မှာအတိုင်းပင်ခံပုဂ္ဂိုလ်နဲ့ကာကွယ်ရေးဦးစီးချုပ်ကြားအာနာလုံဆွဲမှုတွေကပိုရှိလာတယ်လို့လူထုကမှထင်မြင်မှုတွေလည်းရှိလာပါတယ်။သမရလုံပိုင်ခွင့်ကိုတိတတသုံးဆိုတာမတွေ့ရပေမဲ့ဂျွန်ဆန်စွန်ကြီးကတော့အရှက်ဖက်ကိစ္စတွေမှာလုံပိုင်ခွင့်ပိုရအောင်လို့ကြိုးစားလာပါတယ်။ဦးထ
ဒီနေ့ကျွန်တော်တို့ထပ်ပြီးတော့နောက်ဆက်ခံမဲ့သမလာလက်ထက်မှာလုံပိုင်ခွင့်အပြောင်းလဲရှိမလာကတော့အားလုံးစိတ်ဝင်စားတဲ့ကိစ္စလေးဖြစ်ပါတယ်။ ဟုတ်ကဲ့ပါရှင်ပရိသတ်တရဲ့အတွက်ဒီနေ့တင်ဆက်ပေးခဲ့ရတဲ့အကြောင်းအရာတွေကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးတာကြောင့်ကျွန်တော်ရဲ့ Channel ကို Subscribe ပြုလုပ်ပြီးတော့ဆက်နွယ်ကြည့်ရှုအားပေးနားဆင်ကြပါလို့ရှင်။နောက်ဆက်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတင်ရှိပါတယ်။